ငယ်ချင်းများမင်္ဂလာပါကျွန်တော်တို့ဒီတစ်ပတ်တော့ယူရီယာအုံတို့စက်သားကင်းလေးကင်စားကြမယ်နော်ပထမအဦးဆုံးကျွန်တော်တို့ဒီထဲမှာပေါင်တဲ့ပစ္စည်းတွေကတော့စက်သားပေါ့နော်ဒါတော့စက်အစားတွေပါပဲနော်အဲ့ဒါပါမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်စားပါမှာဖြစ်ပါတယ်ပြီးရင်တကြာပါမှာဖြစ်ပါတယ်ပြီးတော့ခယူစီပေါ့เนาะပါမှာဖြစ်ပါတယ်ပြီးတော့ကြက်သွန်ပြူနဲ့နန်နပင်အမြင့်ပါမှာဖြစ်ပါတယ်ပြီးတော့ငရုတ်កောက်အမုတ်ပြီးရင်အုံနှိုးရေပေါ့เนาะဒါမျိုးဘူးလေးပါမှာဖြစ်ပါတယ်ကျွန်တော်တို့ဒီကြက်သားကိုပေါ့เนาะပပလေးတွေလီတာပြီးမှဖြစ်ပါတယ်။ပါနိုင်လီပါလီကောင်းလေးပါပဲเนาะစက်သားတွေကပြီးကျွန်တော်တို့ဒီမိမိတို့လို့တလောက်ပါเนาะကျွန်တော်တို့ဒါမျိုးလေးတွေတောင်းနာပြီมาပဲဖြစ်ပါတယ်ပြီးရင်ကျွန်တော်တို့သူ့ကိုနေဖို့အတွက်ပေါ့เนาะတုံအဖြူနဲ့နန်းနပင်အမြင့်ထည့်ပါမယ်ပြီးရင်ငရုတ်ကောင်းမုတ်ထည့်ပါမယ်ပြန်တူကျွန်တော်တို့အဲညက်အောင်ပေါ့နော်ရောပြီးတော့ထောင်းပေးလိုက်ပါနော်ဒါမျိုးတွေညက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကြက်သားထဲမှာကျွန်တော်တို့ထည့်มาဖြစ်ပါတယ်နော်ပြီးတော့တူကျွန်တော်တို့ဒီခယူစီထည့်มาဖြစ်ပါတယ်ပြီးတော့စားထည့်ပါမယ်ပြီးရင်တကြာထည့်ပါမယ်ပြီးရင်အုံနို့ပေါ့နော်အုံနို့ဖောက်ထည့်ပါမယ်ပြီးရင်သူ့ကိုကျွန်တော်တို့အယောင်လေးနဲ့လုံးမဖြစ်တဲ့အတွက်ကျွန်တော်တို့ဒီဆွနေမုတ်ထည့်ပါမယ်နော်အဝါရောင်ကြိုက်ရဆွနေမုတ်ထည့်ပါတကယ်လို့အနီရောင်ကြိုက်တယ်ဆိုလို့ရှိရင်တော့ဒီသူ့အတွက်ဒီ pick and dance ဆိုတဲ့သူ့ရဲ့လောက်တဲ့တီးတန်းစီတယ်ပေါ့နော်သူ့ရဲ့အဲ့ဒီအနစ်လေးကိုထည့်ပေးရပါမယ်ကျွန်တော်ကဒီအဝါရောင်နဲ့လောက်တာတာဖြစ်တဲ့အတွက်ကြောင့်ဆွနေပဲထည့်သုံးပါတယ်နော်ပြီးရင်သူ့ကိုကျွန်တော်တို့အနည်းဆုံး9နာရီ6နာရီလောက်ကျွန်တော်နှက်ထားပေးမှာဖြစ်ပါတယ်9နာရီ6နာရီလောက်ကျွန်တော်တို့နှက်ထားပြီးပြီးရင်တော့ကျွန်တော်တို့သူ့ကိုဒါမျိုးလေးတွေဒုတ်လီနဲ့တီးပါမယ်နော်အားလုံးတီဗီဝိုင်းပြီဆိုရင်တော့သူ့ကိုကျွန်တော်တို့စပြီးတော့ကင်ပါမယ်နော်ကျွန်တော်ကဒီမိုကထအူလေးနဲ့ပဲကျွန်တော်ကင်ပါတယ်နော်မိတ်ဆွေတို့မှာကဒ
าမျိုးดิมีด้วยลิเนี่ยกินรู้สิรู้สิยปูပြီးတော့อายาสาရှိပါတယ်เนาะကျွန်တော်อ่ะဒီအလွယ်တကူမို့ကျွန်တော်อ่ะဒီမှုခရာဦးလေးเนี่ยပဲကျွန်တော်กินလိုက်တာဖြစ်ပါတယ်เนาะပြီးရင်သူ့ကိုဟိုဘက်ဒီဘက်လမ်းပေးလိုက်ပါเนาะအရင်လဲစားချင်းစရာကောင်းတဲ့အုံတို့ចាត់តាกินလေးဖြစ်ပါတယ်เนาะကျွန်တော်ကသူ့ကိုနမ်ကျင့်ကြိုင်နေပေါ့เนาะကျွန်တော်ကဒီဆော့ကိုနမ်ကျင့်ကြိုင်လေးနဲ့ကျွန်တော်တွဲစားပါတယ်မိမိတို့ကြိုင်နေတတ်တဲ့ဆော့နဲ့တွဲစားလို့ရပါတယ်เนาะကဲစားကြပါဦးเนาะတငယ်ချင်းများဒါလေးကတော့အရင်အရသာရှိတဲ့အုံနိုးချက်တာကင်လေးပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်เนาะကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကြောင့်နောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြမယ်เนาะ